ဒီကနေ့လေးစားပါတော့မိဘပြည်သူညီကိုမောင်နှမများလုံးဝေးမင်္ဂလာပါရှင်မိဘပြည်သူများရှင်နှုတ်မှုဆိုင်ရာအတက်ပညာကိုဖြစ်စေလက်မှုဆိုင်ရာအတက်ပညာကိုဖြစ်စေညီတိအတက်ပညာတစ်ခုကိုမှသင်ငယ်အစဉ်တည်းနေနေဆိုပြီးတော့တမန်လူမရနိုင်ပါဘူးရှင်အတက်ပညာတစ်ခုရဲ့ကိုတေချာပိုင်နိုင်သောကျွန်းကျွန်းကျဉ်ကျဉ်တန်ဖြောက်ပြီးဆိုပါကအဲ့ဒီအတက်ပညာတစ်ခုနဲ့ဒီအတန်ပွင့်ဝင်ကြပြုလို့ရ
ဒီနေ့အမျိုးသမီးများဖြစ်စေအသက်မျိုးဝမ်းကြောက်ပညာရဲ့တစ်ခုကိုမရှိမဖြစ်တက်မြောက်ထားရင်လေတခေကိုလိုအပ်လာပါရှင်ဒါကြောင့်ဒီကနေ့မှာဆိုရင်တော့စစ်တွေမျိုးနေအမျိုးသမီးရဲ့ရအခွင့်နေမိခင်နေကလေးဆောက်ရှောက်ရဲ့အတင်ကနေဂျင်းဘူးပြီးတော့ကျင်းပပြီးလို့သွားမယ်အခြေခံအချက်အလက်တွေနဲ့ဖွင့်ဝေးအခမ်းအနားနဲ့ပတ်သက်ပြီးတော့ပြပပြည်သူညီကိုပေါင်းတို့များကိုစောစုံလေးလေးသိရှိစေနိုင်ဖို့
နေ့ကလေးစောက်ဆောင်ရဲ့အသင်ကနေကြီးမှုကျင်းပပြုလုပ်တဲ့အခြေခံဆက်ချုပ်တင်နိုင်ကိုတော့ဒီကနေ့မနက်7:00နာရီမှာစစ်တွေခရိုင်အထွေထွေအုပ်ချုပ်ရေးဦးစီးဌာနရဲ့အစည်းအဝေးခံမှာကျင်းပပြုလုပ်ခဲ့ပါတယ်။အခမ်းအနားစီစဉ်အစားမှာတော့ရခိုင်ပြည်နယ်မိခင်နေ့ကလေးစောက်ဆောင်ရဲ့ကြည်ကျက်ရဲ့အဖွဲ့ဥက္ကဋ္ဌဒေါ်ညွညွဝေလွင်ကအဖွဲ့အမစကားပြောကြားပေးခဲ့ပါတယ်။ဒီနေ့မိခင်ဆောင်ဆောင်ကကြည်ကျက်ရဲ့အဖွဲ့နဲ့ဒီခိုင်မီရဲ့လူမျိုးရေးအဖွဲ့ဟာကျန်းမာရေးပညာရေးလူမျိုးလုပ်ငန်းများတွေကအမျိုးသမီးများပေါ့အမျိုးသမီးတွေလုပ်ငန်းများကိုဦးတည်ပြီးအမျိုးသမီးတွေရပ်ရတိုက်တဲ့အခွင့်ဒီအချုပ်တင်တန်းတွေဖွင့်လျက်ချင်းရည်ရွယ်ချက်ကတော့ဟိုဒီတို့ရဲ့နိုင်ငံရေးညွှန်ကြားချက်နဲ့ပေါ့နော်မြို့နယ်ကွဲပေါ့ရခိုင်ပြည်နယ်အတွင်းမှာရှိမြို့နယ်ကွဲအားလုံးကိုပဲဟိုပေါ့စက်တိုက်ဖွင့်လှစ်သွားမှာဖြစ်ပါတယ်အခုကခရိုင်လိုက်ကိုတခရိုင်စီကိုတမြို့နယ်ချင်းလက်ဆင့်ခံပြီးတော့ပေါ့နော်တောက်လျှောက်ဖွင့်သွားမှာဖြစ်တယ်ဒီလိုဖွင့်လျက်ရတဲ့ရည်ရွယ်ချက်ကတော့ဟိုအလုတ်ကန်ခွင်လန်းပေါ့နော်အရာရှိဖို့အတွက်ကိုရည်ရွယ်ပြီးတော့အမျိုးသမီးတွေအလုတ်ကန်ခွင်လန်းရရှိဖို့အတွက်ရည်ရွယ်ပြီးဖွင့်လှစ်တာဖြစ်ပါတယ်ဒီနောက်ပိုင်းကျလို့ရှိရင်ဒါအဲ့ဒီတို့ပြည်နယ်မှာဟလာအထည်ချုပ်ဆက်ယုံတွေဘာတွေဖြစ်လာမယ်ဆိုရင်ဒါဒီအမျိုးသမီးတွေကအကုန်လုံးဆက်ချုပ်တင်တန်းတွေဒါတက်မြောက်ထားမယ်ဆိုရင်သူတို့တွေအလုတ်ကင်ခွန်းလန်းတွေပို့ပြီးတော့အဆင်ပြေနိုင်မှာပေါ့နော်ဒီရွယ်ချက်နဲ့ဆောင်ရွက်တာဖြစ်ပါတယ်အဲ့ဒီတို့တင်တန်းကာလကတော့သူကတော့ဟိုအခြေခံပေါ့နော်ဆက်ချုပ်တင်တန်းဖြစ်တဲ့ခါကျတော့အဲ့ဒီတို့ကတစ်လအသက်မှတ်ထားပါတယ်ဟိုတင်တန်းသူကတော့ဟို20ပေါ့နော်အရင်အဲ့ဒီတို့ပြည်နယ်အနေနဲ့ဒါကတော့မြို့နယ်အဆင်ဖွင့်တဲ့ဆက်ချုပ်တင်တန်းနေပေါ့နော်ပြည်နယ်အဆင့်ကတော့ဟိုမကြခင်ကဖွင့်သွားတာတော့အယောက်50နဲ့ပေါ့နော်ဆရိုးကြကစေးစခန်းကလေးတွေကိုဖွင့်သွားပြီးပါပြီပြည်နယ်ထဲမှာရှိရဲ့မြို့နယ်ဒီနယ်မြို့နယ်ကွဲအားလုံးကိုဖွင့်သွားမှာပါဟိုအချိန်တိုင်းရှေ့နောက်ဖြစ်ချင်းဖြစ်မှာပေါ့နော်ဒီဟိုဒီနှစ်ကုန်မှာအကုန်အပြီးပေါ့နော်မြို့နယ်တိုင်းမြို့နယ်ကွဲတိုင်းဖွင့်လှစ်နိုင်အောင်လို့နိုင်ငံကညွှန်ကြားထားတာရှိတဲ့အတွက်ကြောင့်မလို့ပေါ့နော်အဲဒီတော့ဒီနှစ်အတွင်းမှာပြီးဆုံးအောင်မြို့နယ်ကွဲအားလုံးပြီးအောင်ဖွင့်သွားမှာပါအန်ဒီယာလဲစကိုင်းနဲ့ကိုလဲကျေးဇူးတင်ပါတယ်နော်အေးနောက်မှာတော့တင်းနှဲဆရာမတူကတင်းနှဲရဲ့စီကဲများနဲ့ပတ်သက်ပြီးရှင်းလင်းတင်ပြပေးခဲ့ပါတယ်တူများတင်းနှဲရှင်အတွင်းဘောင်းပီရှင်စကက်လောမလူဝဲလာရတင်းနှဲပူချချင်များကိုဟိုဟောလေအမဟိုရွာဟိုရွာကျုံစင်းရင်မှာတော့ဟိုဟိုဟိုမသမိန်လေဟိုဆက်ရှောက်တဲ့နေရှိနေလာတာမလားဆိုတော့အမလေးဟောလေဟိုတင်းနေတင်းရှင်တင်းစင်းနေရှိဘူးတကယ်လာရောက်ရှိပြန်တာဖြစ်ပါလိမ့်ရှင်တိုင်မသိဝင်းသာပါတယ်ဒီလိုစင်းရှင်ဟောဟောအရှင်ကတော့ဟောလေဟောအရှင်ကတလားလောက်ပြန်ကြားတယ်မဟောငင်းကလေးတွေကဟောလေဒီဆက်ရှောက်တဲ့ကိုဟိုအမယူပြီးတော့ဟောလေဟိုဆက်ရှောက်ကြောက်တင်းစီတော့စိတ်ရှိပါတယ်မအဲ့နဲ့လာရောက်တိဖြစ်တာပါမ။အေးနောက်မှာတော့တက်ရောက်လာကြတဲ့ဤပရိသတ်များနဲ့တင်နန်းသူများကိုယူနီပြူငါစောဖြင့်လိုက်လံနှုတ်ဆက်ခဲ့ကြပါရယ်။အေးနောက်မှာတော့အခမ်းအနားကိုအောင်မြင်စွာနဲ့ယူသိမ်းခဲ့ကြပါရယ်ရှင်။တက်ကတော့20ရှိပါပညာရင်းရှင်းကတော့ BSc ပေါ်တင်နေပြီးထားတာပါ။မိခင်နိုင်ကလေးကအစချုပ်တင်နေဖွင့်မယ်လို့ရော်လာပြောတယ်အဲ့ဒီတော့တက်ဖြစ်သွားခုလောလောဆီတော့အလို့မရသေးလို့ပေါ့လေအားနေတဲ့အချိန်မှာအကျိုးရှိအောင်လို့တက်ပြင်းသွားတာပါအားဒီပေါ်အိမ်မလေးဆက်ရှိလေးအကျိုးရှိအောင်လို့အိမ်မလေးရှုပ်ပေးတော့ပါစ
Sekian ini sahabat doh miba video nyasin. Di kini malo cuma wis kainnya abdul di opetari. Terjembe ya gue udah sepekira karo setuju. Mungkin nih kalian sahaja yang tene. Am yudmi ya opetari. Cimu bio coba pilu ke. Ecau tene pun boleh kena minggu nyane pada bio miba video. Ningu mana mamnya gue songsong lili tisi zinai foto. Terjembe ya gue udah sepekira bepi parisin. Aku ya gue udah sepekir. Sesinggu cuci bio miba video nyane. Cine bu udah sudah ya sih nami lole yang cimyo lemi parisin. Cucu apa kejari? Cikin Lisa apa doh? Mibahab jitu. Nikuman mamnya alonggo. Tupen cisu tisi parisin.